ओके वाह शिव द्वा तखे शु नामा नाय मंगला वालो नखो सता छिन मारे लो मैतनो रो दिने 2023 को फ्यादन लावे खामा अखे खे रे अम्या जी छी बा रे तनो रो वन ने सिया ई ले छी बा रे इक्वे सिया ई ले छी बा तो तोले दिने थी तनो रो अतत छिन ग्वें पे छिन गा खया हे जीसु रो तत्त बा वे तनो रो अखे खे रे दुखा री को खान नाय ले दी खान नाय छिन गा बे गा ला ले सो ये खिन शिया ला बा रे पिया पी रे खोन आ री जाउ ना तनो दी लो म्यो लोक ठन ये याक खत दे ठन री को खान नाय छिन फिट बा रे तनो रो ये अस्वान सा ने सो म खान नाय मा तनो लु ने तियाउ नी ने ले म खान नाय मा दी दुखा री खान वो सो म फिट नाय मा ए दुखा री खान नाय को खोन आ पी रे पिया ये जीसु रो अपांग को छी मा मा रे लो ई अछैन नाय मा ले ची न्यत दे नौ कपट दो को वी ngा पु ये अछैन पी रे पिया थकिन को जीसु तने लो नी अतिन रो मा छी रे अफा तिन ओ सिया जी ने अमु रो साउ ली अतिन लु जी रे यों जी दु म्या आ लों को जीसु तिन जाओ जीसु दो फो ब्या जिन मा रे लो नौ कपट दो त्व खना ला तक अन न सु डांग जा बा दो पिया थकिन ई अछैन नाय त्व जीसु तिन मा ची न्यत दे को रो ये नौ कपट दो को वी ngा या रे अख्वें त्व जीसु तिन मा ကျွန်ုပ်ပြောမဲ့စကားနဲ့စိတ်နှုံးအကြံစီပြီးရှေ့တော်မှာနှစ်သက်ဖွယ်သောအမှုအရာဖြစ်စီတော်မူပါ။ကြားနာတဲ့သူတွေအားလုံးအသက်သောဝိညာဉ်ခွန်အားဖြစ်ဖို့ရင်ဝိညာဉ်တော်ဘုရားအသုံးပြုတော်မူပါ။သခင်ရှုရဲ့နာမ၌ကြိုသေးစွာဖြင့်စကားအနှံပါဤအဖဖရာသခင်။အာမင်။ကျွန်တော်ဒီနေ့ဝေငှပေးတဲ့အကြောင်းအရာလေးကတော့ဝေငှပေးခြင်းတဲ့အကြောင်းအရာလေးကတော့နည်းနည်းလေးဟိုထူးဆန်းမယ်လို့တော့ထင်တယ်ဒါပေမဲ့လည်းတိုက်တော့မထူးဆန်းပါဘူးကျွန်တော်ရိုးရိုးလေးပဲကျွန်တော်ဝင်ငှပေးခြင်းပါတယ်လို့ကျွန်တော်တမကျန်းသာလေးကိုဖတ်ခြင်းပါကျွန်တော်ဒီနေ့ဝင်ငှပေးမယ်အကြောင်းအရာလေးကရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး32ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး32အခန်းငယ်41ကနေပြီးတော့44အထိပဲဖြစ်ပါတယ်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီးစမေအခန်းငယ်41ကနေ44တဲ့ကအကြောင်းအရာလေးပေါ့နော်ဒီကလေးကိုကျွန်တော်အခြေပြုပြီးတော့ဝင်ခချင်ပါတယ်ကျွန်တော်ဒီကျမ်းစာလေးကိုအရင်ဆုံးဖတ်ချင်ပါတယ်လို့အဲထိုးနောက်ယေရှုသည်ဗန္နာတိုက်ရှေ့မှာထိုင်တော်မူစဉ်တွင်လူများတို့သည်ကျင်းငွေကိုဗန္နာတိုက်ထဲသို့သွင်းချသည်ကိုကြည့်ရှုတော်မူ၏ငွေရတတ်သောသူအများတို့သည်များစွာသွင်းချ၏စင်ရသောမုတ်ဆိုးမှတယောက်သည်လာ၍တပဲလောက်တန်သောကျင်းဤဒင်းကားနှစ်ပြားကိုသွန်ချ၏ကိုတော်သည်တပဲတော်တို့ကိုခေါ်၍ငါအမှန်ကန်ဆိုသည်ကားဗန္တာတိုက်သည်သို့သွင်းချသောသူအပေါင်းတို့ထက်ထိုစင်ရသောမုတ်ဆိုးမှသည်တာ၍သွန်ချခဲ့ပြီအကြောင်းမူကားထိုသူအပေါင်းတို့သည်မိမိကြွယ်ဝသောစီးစိမ်ထဲမှနှုတ်၍သွင်းချ၏ထိုမိမမူကားအလွန်စင်ရလျက်ပင်မိမိအသက်မွေးစရာဥစ္စာရှိသမျှကိုသွန်ချလေပြီဟုမိန့်တော်မူ၏အဲဒီအကြောင်းအရာလေးပါတိတ်တော်မထူးဆန်းပါဘူးအဲထူးဆန်းဆန်းအဖြစ်ပြန်လေးမဟုတ်ပါဘူးသခင်ယေရှုချီးမွမ်းခြင်းခံရတဲ့မုတ်ဆိုးမလေးတဦးပါမုတ်ဆိုးမမိခင်တဦးပေါ့အဲဒီအကြောင်းအရာလေးပဲဖြစ်ပါတယ်လို့ကျွန်တော်မဝင်ငှခင်မှာအကြောင်းအရာလေးတစ်ခုကိုပေါ်ပြခြင်းပါပဲအမေရိကန်လူမျိုးတွေဖတ်တဲ့စာအုပ်လေးတအုပ်ရှိပါအမေရိကန်လူမျိုးတွေတော်တော်များများလူမျိုးတွေဖတ်တယ်ပေါ့နော်အဲသူရဲ့ခေါင်းတည်းကပေါ့ chicken soup for the soul ပေါ့နော်ဘာလဲဆိုရင်စိတ်ဝိညာဉ်အတွက်စက်သားစွပြုတ်ပေါ့ဓာတ်ရိုက်ဘာသာပြန်မယ်ဆိုရင်ဒါပေမဲ့အဲ့ဒီစာအုပ်ကိုဆရာမောင်သာချူကဘာသာပြန်ထားတာတိတ်လှပါနှလုံးသားအာဟာရတဲ့နှလုံးသားအာဟာရဆိုတဲ့ဟိုမောင်သာချူအောင် sorry ပါမှားဝါလို့ပါဆရာဖေမင်းကဘာသာပြန်လိုက်တာနှလုံးသားအာဟာရဆိုရက်စာအုပ်ကလေးပါကျွန်တော်မြန်မာပြည်မှာထွက်ပါတယ်ကျွန်တော် online ကနေ down ပြီးတော့တစ်ခါတစ်ခါအဲ့ဒီအရာလေးကိုဖတ်ပြပါအဲ့ဒီတည်းမှာအကြောင်းအရာလေးကကျွန်တော်မမေ့နိုင်ဖတ်တဲ့အခါမှာအရန်စိတ်ထဲမှာဆွန်းလန်းသွားတဲ့အကြောင်းအရာလေးတစ်ခုရှိပါတယ်ကျွန်တော်အဲ့ဒီအကြောင်းအရာလေးကိုအရင်ဆုံးပြောပြခြင်းပါအဲ့ဒီအကြောင်းအရာလေးကဘာလဲဆိုတော့တစ်ခါတော့ကအဲ့ဒီအမေရိကန်လူမျိုးတွေမှာတဲ့စင်းရဲတဲ့မုတ်ဆိုးမနဲ့တာသမီ၄ယောက်ရှိပါတယ်သူတို့၄ယောက်ရှိပါတယ်သူတို့ကအရန်စင်းရဲတော့စားတရားအရန်ခက်ခဲတယ်။ဘာတွေစားလဲဆိုရင်ပေါင်မုတ်အကြမ်းကြီးတွေကိုမီးဖုတ်ပြီးတော့စားတယ်။ပေါင်မုတ်အကြမ်းတွေပြီးတော့ဘာလဲဆိုရင်ဟင်းသီးဟင်းရဲ့စွတ်ပြုတ်ကလေးတွေလုတ်ပြီးတော့စားတယ်။သူတို့မိသားစုအသားသမီး၄ယောက်နဲ့အဲမိခင်မုတ်ဆိုးမိုက်တူ၅ယောက်နဲ့အသက်ရှင်ဖို့အတွက်ဘာတွေစားလဲဆိုခုနကပေါင်မုတ်ကြမ်းရဲ့ပြီးရင်ဟင်းသီးဟင်းရဲ့စွတ်ပြုတ်ကလေးစားပြီးတော့အသက်ရှင်တာ။ဒါမဲ့သူတို့ဖခင်အကြောင်းကိုပုံမှန်တက်ပါ။တ
ตะนี่တော့โนมาละยောက်တဲ့အခါမှာသူတို့မိသားစုကဖခင်เจ้าကိုသွားပါဖခင်เจ้าကိုသွားပြီးတော့ဖခင်เจ้าတက်တဲ့အခါမှာသင်ဥစ္စာကြီးဖခင်เจ้าမှာရှိတဲ့သင်ဥစ္စာကြီးကတရားဟောပါတယ်တရားဟောပြီးတော့သူကအစီစဉ်လေးတစ်ခုအဲ့ဒီအသင်းသူအသင်းသားတွေပြောပြပါဘာအစီစဉ်လေးလဲဆိုတော့အဲလာမဲ့ဒီဇင်မာမားတဲ့ငါတို့အသင်းတော်တွေမှာရှိတဲ့အစင်းရဲဆုံးမိသားစုတွေငါတို့လက်ဆောင်ပေးကြရအောင် စင်းရဲမိသားစုတစုကိုငါတို့လက်ဆောင်ပေးမယ်ဒါကြောင့်မင်းတို့တွေအခုတွေကစပြီးတော့ပတ်စံတွေစုကြပါဒီဇင်မာလ24ရက်လေးရက်ရောင်းရင်အသင်းတော်ကိုလာထည့်ပါပြီးတော့မှအသင်းတော်ကစင်းရဲတဲ့မိသားစုကိုလက်ဆောင်တစ်ခုပြန်ပြီးတော့ပေးမယ်ဆိုတဲ့အရာလေးကိုအသင်းတော်ကိုကြော်ညာလိုက်တဲ့အခါမှာခொနှစ်ကမိသားစုတွေကအဲ့ဒီမုတ်ဆိုးမမိခင်ကြီးနဲ့တာသမီလေးယောက်ကအဲ့ဒီအသင်းတော်ကပြန်လာအိမ်ရောက်တဲ့အ
yang gong nede. Then also ya ji pyore a season gong nede. Ngadok. Di a season go pa wen jame so biyo. Along pyore kama. Tu mi keng jine du ta tami liya wa lekhen. How de? Then also ya ji pyore a season go ta lo tami yo le pa me so biyo. Adi no wen wa ha sa biyo. Tu lo mi ta du le. Pasan su ba. Pasan su ba. Su ne kama. Tu ame ga mi keng jia ba lo le so. A wen shoy. A wen shoy le kama. Tu a wen lai shoy bi de kama. Yare pasan li di go. Sabo dwa le ta le. Po le pasan li. Su ta le. Meeting ya a wish of your poor representative, Sude, the me a cheese on a balazo. But when Tim Machide, a nego dobio, Tashi lobby the comma, and Lugia mobuli the comma, any mobuli suit high. Any mobuli suit high, eh? Through Madom, a Christmas time, less on people to a dinner table suit high. Now that Tali Diogaro, look on me, Babiola, a lomino deal, a made it, Tale, a Tali Massaro, a Tasaya met the Sandy, would it? Hindi hingga kiri, sabiro, suka bahar. Subiro, jono, aten order, lumer. Nasu, angeso, tami le jono, bahbiol esu. Amir, tami ure. Christmas jaya, kawin sana lali, mui bine. Mui bine, adi mui bine mana pasang ure, aten order, luar. Tami, eh, nana lali mui do. Si le eh, mui mui mana? Jono, rumeng rumeng asu, di hari ya. Christmas jaya, eh, nana lali mui hari, aci ni mui si le, mana? Meeting ya, where be there? Ain't a lally, a yap jogger and near the she gave. Ain't a little degree. America might loom you. You don't mean that to the dilum you, a sunny you, Sude. A ten of my that song, Pabu ya, Pierce in a one, Pierce in a comma. To say after that to on a pawing it. That met to rope your day. No, sang yes, yas on a shoe. To don't loom more to send I in it, personally, soon in a pawaka. No, ninja, my maid in it. Joshua Muru to look at Nayawa. Eh, dilone. This is Malam Nassan and Lee Yawla. Yawla, they come up. Do not suit on it. We did you. She like they come up. Dola Chauce Yawa. A chewy lady. She like they come up. Dola Chauce Yawa. I did Dola Chauce with Lagan Boa. No, no, need the tennis. So we do. Megan Yaju, you pay. I don't got up. Nassan Lee any. The gun with got that they come. Eh, I don't know what else. Yaji, your diamond hobby. And I look, your daughter a diamond, a lumery latte down with your come. Me that with a CD latte by a lumery. Eddie Tama, Sonega, Mosuma, Megan, you know, that me, Leo Valley, Eddie, Gloria, and Lumi, Liu, what? How to know Yampio? Yampio need a chimney. And tell you, do tell I tell you about it, eh? Pay out on that, you ate them, you ate them. Ate them, come, Manam Molin Lava, he's a Malana Sang on it, Yaude come, through no tala, your Manasa Soma. Bomo, Jenny, me poke, that me, Sunny. I am by a Sunny, a chimney. Then you see, I yell. Tiada siapa yang jauh lagi tu orang yang dekat kau, dekat kau tu, meeting ni ada apa ni ya? Tiada siapa nak sapa. Merry Christmas pasu biar, ayam tu nak sapa, nak sapa biar bahagia le semua. Ngaruh aten doa ni, Christmas le sama, people yang tu ajuh cerai dah menu, aten orang mah senyap tu mida tu menu pilih ni, dah jauh menu aten doa kuza, ngalah biar le sama bila ni tu. Tiada siapa jauh lagi dekat kau, mida tu ni, main doa ni. Alo, abjari piao doh, abjari ni siapa? Oh, dia tenor mang, aduh, asyik tu, mida sura, mungkin ia tuir, ha, kelir de, agong long main doh, abjari piao doh, lu piao sih mula piao doh, abtenor de mang, aduh, mida sura, asyik tu lah, asyik tu mida sura, adi ya cakap tu, abjari piao doh, tu mabjari, tapi
ตะนิงกะหน่วยนี้ที่ถัดไปแล้วสร้างมาได้สร้างไปแล้วตัวตะนิงกะหน่วยนี้พยาจองตัดตับนี่ตาสุตึกไปแล้วจีกวยวันนี้ก่อนเนี่ยพยาจองตัดตับพยาจองยောက်ได้คําอาฟริกามาตาตนาปิ้วผู้เนี่ยตาตนาปิ้วเสียจีอ่ะยောက်ล่ะจောက်ล่ะได้คํามาบาเลยส่วนอลุกันมาได้อลุกันเนี่ยอลุกันได้คํามาตาตนาปิ้วมาอาฟริกามาตาตนาตั้วปิ้วผู้เนี่ยอะเต็มมาชื่อ ยงกีตุงาอะตุงนี่แท้จ้ะบาลูกเปล่าได้คําหัวเนี่ยก็มีตาสุดิก็ตรุเตยยกเสียจีลาไปท่าได้ปะสันบ่เนาะตรุไก่ท่าได้บลาเลยส่วนดอลลาร์100น่ะเสียอ่ะไอ้ดอลลาร์100น่ะเสียตรุมีตาสุดต้องล้านแล้วกองๆซ้าลูกอ่ะไอ้ไอ้เฉิงนูก็บ่เนาะตรุอะห่าตรุอะห่าอีกไก่ก็ไม่เปาะงั้นบาลูกเลยส่วนเนี่ยก็อาฟริกามาตาสนาตั้วปิ้วเมเสียจีก็ต้องได้คําตรุอกုံลงไปไล่ได้ไอ้เฉิงหาซะไปแล้วตรุเปลี่ยนไปแล้วเปาะย่าเลยเนาะเป
Aduh, biar nanti adik saya ya, aduh, mereka kan yang dia pasang satu deh. Tapi kok, biar sahaja ini ya, jalan lalu jalan. Kemarin tu, dengar gak ada, tetapi China ada, ada dengar beberapa ada. Aduh, mereka perlu ya dia Yesus sama. Jangan ada dengar dia, nanti mah. Tapi yang kau biar, aduh, kan ada. Kemarin tu, ada dengar, aduh, mereka ya, ambil satu mereka, belau dia lagi tu, jangan ada yang lizi. Dia yang lizi yang terlalu dah, ambil satu mereka. Kemarin tu, dengar, tetapi China ada beberapa, no, eh. Chanda ma bo le, chanda le du li, shi da, chanai ne su biyo, niyo siya jiya, ma cha pi lai lo. Chano ka di a chao niya li gu, sin sa biyo, gao ni ni di ku. No, di ni uing ha chanma. A di gao ni na ba le su ni, sin ye tu ma ho do, sin ye da lu, gao ni ni bi ta wa. Sin ye tu ma ho do, sin ye da. A di gao ni ni ne, chano ru, uing ha bi jing wa. Chano di gao ni ni gu, sin sa bu lu wa. Da ka long ni ha, luem lu lu ne, nene liyo, xiao nai ma. Singing to Rom Hope, Tabby Men singing that to the gongling in it. We imagine the gate and all singing it, Chandar in Sudagaro. General Ru, Palace, General, say by Tanya, the match of the bar. Who look at singing it, he look at Chandar. Say by Tanya, the match of the bar. You regard the madam. He look at a singing it, Sandy Leshivar. Sandy got his yoga by Tanya in Chandar, and machine singing it, the Romeo Sandy in it. The matcha. General D. Yaleo. Penny, the general sent out by General Neman Nangale. Gabas sing at all. Nang at the Nangan name of Power. Sing a Nangan name of Power, a Peter Kama. The Nick Palazzo, General, the Nick. The Wagale, a young name at him of Power. The name of the two, Linga Chalk on Wayade, a look the Marie Nike. Nike. Dabby met General Lady, you lady who not on Yade Kama. Neman Nangan got it. Do Ramuma. Gabas sent it. So Bat sent it up. But I'm also not a million of your work. You know, and I need you, oh, my rock, Namabi Daria, Hobart, sing a bye. Sing a daddy, goodbye. I've met sing a duty, my home. No, pay a me, can I mess on me? But don't do it, yabai. General, a pain or in Chiba. From him, not sing a bye. Sing a daddy, yabai. Have a met, and do a dancing at dinner. General, the Dugama, who do you call me, be bye. Jono atenori mah, sini ni, dulu ye, aduh mili ni aji bar. Jono di ni dah tenar, jadi dah aga. Cina ni dulu ni, aduh mili bermu. Sini dah ye, aduh mili ni aji bar. Jono atenori mah, mahu semua mungkin je ye, aduh mili ni aji bar. Jono tak ni lop, tak ni sah le, bawa ni. Tiada orang ada, aduh mili kami yo, bar. Jono lop sini bar, mana? Tapi sini lop dah ini, sini bukso. Jono di ni. Nyamabima tuya, jenaruk tenori deh ma, tuya. Tapi mac, tercut kiri sekarang lomli jalan kamaru. Nenek lo sen makam cemil, kamyan lo senya ma boleh, payah ni memang ganu deh. Kamyan lo senya ma boleh, payah sekarang nama tanglu deh. Senya ma boleh, jangan jijin macam itu deh. Senya ma, jenaruk abjad ini sekali, dekat dekat jaya deh kamaru. Wan ni bulu, kau mah. Mana kita orang senyai ni mai, tapi mana lawan hari, mana senyai tu juga, jono tenor ni mah, jono pawai ni ni mah, tuin hari mah, dah jono degi ba, jono amur asam, kita kama, dekat kan jono tenor ni tuan kama, tercuk mungkin ni, pasal ni tercang tercang, cici bang cobi, alung wei labi ya, siapa tu alung wei ni, ha, lawan hari mana lawan hari, tercuk kelilili sule, alung wei pergi am silo, turun masih de, tercuk tu panggung ni labi, siapa mah tu. Tercucu baru cakulir, senyap aje.
ဒါပေမဲ့စင်းရဲသားတွေဖြစ်ပြီမဲ့နှလုံးသားတွေမစင်းရဲဘူးဆိုရင်ကျွန်တော်တွေ့ရပါတယ်ကျွန်တော်ကိုဗစ်ကာလမှာလည်းကြည့်ပါကျွန်တော်တို့တွေပထမလိုင်းမြန်မာပြည်မှာလှူတာအများကြီးပါဘူးလှူတဲ့တဲ့တွေဒီနေ့ဦးနော်အသင်းတော်ကြီးဆိုလဲလှူတာရရဆက်ဆက်ပဲဆရာကြီးဦးဆောင်ပြီးတော့ဒုတိယလိုင်းနဲ့လှူပါတယ်ဒုတိယလိုင်းဆိုလဲအလှူတဲ့တွေမရက်သွားပါဘူးအလောက်ရှိတာဆိုလဲတချို့တွေကျွန်တော်အသင်းတော်မှာအလုံးလက်မဲ့လူတွေအများကြီးဖြစ်ကုန်ဘူးဒီနေ့နိုင်ငံရေးအချက်အလက်မှာပို့ဆိုးပါတယ်အလုံးလက်မဲ့စာဝန်ကြီးခက်ခဲပါမလူလားဆိုတော့လူသေးသေးတာပါတို့ရှိတဲ့အထက်ကနေပြီးတော့ပေးလူနေသေးပါဒါကြောင့်ဒီနေ့ကျွန်တော်တို့ဒီနေ့ကျွန်တော်တွေ့ရအရန်ချစ်စရာကောင်းတဲ့နှလုံးသားလေးတွေပါအရန်ကောင်းတဲ့နှလုံးသားလေးတွေပါစင်းရဲသူမဟုတ်တဲ့စင်းရဲသားတွေပါနှလုံးသားတွေချမ်းသာတယ်ဆိုရဲ့အရာကိုတွေ့ရပါတယ်လို့ဒါကြောင့်ကျွန်တော်ဒီနေ့တမာချမ်းသာတွေမှာစင်းရဲသူမဟုတ်တဲ့စင်းရဲသား၃ယောက်အကြောင်းကိုဖော်ပြခြင်းပါ၃ယောက်ပေါ့နော်နံပါတ်၁တယောက်ကဘယ်သူလဲဆိုတော့နံပါတ်၁တယောက်ကဘယ်သူလဲဆိုရင်ခုနကဖော်ပြတဲ့အဲမုတ်ဆိုးမှာပေါ့ရှင်မာကုခရင်ကျန်အခန်းကြီး၁၁ထဲမှာသူ့မှာကျင်းဒီဒင်းကနှစ်ပြားပဲရှိတယ်အဲ့ဒီနှစ်ပြားကိုဗိမ္မာန်တော်ထဲမှာထည့်တယ်ဗန္တာတိုက်ထဲမှာထည့်ကျွန်တော်ဘလို့ရက်တည်နေထည့်လိုက်မစင်းသားပါဘူးအကုန်ပေးလူပါသခင်ယေရှုကချီးမွမ်းပါတယ်အခြားသောသူတွေတော့ပို့ပြီးမှအဲလှူဒါန်းမှုကိုပြုတယ်တဲ့ဟုတ်ပါတယ်စင်းရဲသူမဟုတ်တဲ့စင်းရဲသားမဟုတ်တဲ့စင်းရဲသူပါမဟုတ်ဆုံးမှစင်းရဲပါလေဒါပေမဲ့အကုန်ပေးလူပါသခင်ယေရှုရဲ့ချီးမွမ်းခြင်းကိုခံခဲ့ရတဲ့မဟုတ်ဆုံးမှမိခင်ကြီးတဦးဖြစ်တယ်ဆိုတဲ့အကြောင်းတွေ့ရပါတယ်ဒီအရာလေးကိုကျွန်တော်တို့ရှင်မာကုခရစ်ယာန်ခရင်စနေအခန်းငယ်53ကနေပြီးတော့54ထဲမှာဖော်ပြထားတယ်ဆိုတဲ့အကြောင်းတွေ့ရပါတယ်နောက်တဲ့တဦးဖော်ပြခြင်းပါလေနောက်တဲ့တဦးကကျွန်တော်တို့ဓမ္မဟောင်းလေးကိုတွားခြင်းပါလေသူကဘယ်လိုလဲဆိုဇရတမြို့သူမုတ်ဆိုးမှလည်းဖြစ်ပါတယ်မုတ်ဆိုးမှလည်းဖြစ်ပါတယ်သူကအဲတိရအခန်းကြီးဆက်ခွန်အခန်းငယ်30ကနေ16ထဲမှာပါပါတယ်တိရအခန်းကြီးတိရမဟုတ်ပါဘူးလို့ sorry ပါ300အခန်းကြီးဆက်ခွန်အခန်းငယ်30ကနေ16ထဲမှာပါပါတယ်ဇရတမြို့သူမုတ်ဆိုးမှကြီးပါသူ့မှာသားလေးတယောက်ရှိပါတယ်စားတရားလုံးဝမရှိတော့ဘူးမုတ်ကလေးတစ်စုံနဲ့စီလေးအနှဲငယ်ပဲရှိပါအဲ့ဒီချိန်မှာဘသူရောက်လာဆိုရင်ကျွန်တော် prophet ကြီးအေလိယားရောက်တဲ့အခါမှာသူကအဲ့ဒီမုတ်ကလေးနဲ့စီလေးကိုစားပြီးတော့သူတို့သားမီးနှစ်ယောက်ကသေဖို့စောင့်နေသေဖို့စောင့်နေဒါလေးနည်းနည်းပဲကြံတော့လေစားပြီးရင်သေတော့အေလိယားကြီးရောက်တဲ့အခါမှာအဲ့ဒီမုတ်ကိုတောင်းပါတယ်ငါ့ကိုပေးပါတဲ့ငါ့ကိုပေးပါပြန်တဲ့ဥစ္စာကိုဖခင်သခင်ပြင်ဆင်ပေးမယ်လို့အေလိယားကြီးကပြောပါတယ်အဲ့ဒီနေရာမှာလည်းကျွန်တော်တို့စင်ကျင်တက်စရာရှိပါဘူးငါတို့စားဖို့ဘာလို့ပေးစရာလူပေးပေးရမှာလေငါနဲ့ငါသားသမီးတားလီနှစ်ယောက်ပဲရှိရဥစ္စာဟာသူစင်ကျင်ပေးစရာရှိပါတယ်ဒါပေမဲ့ပရောဖက်ကြီးအေလိယားပြောတဲ့ခါမှာသူတို့စားပြီးတော့သေဖို့စောင့်နေတဲ့အထက်ကမုတ်ကလေးတစ်ဖက်နဲ့စီကိုမုတ်ပြားလုပ်ပြီးတော့အဲပရောဖက်ကြီးအေလိယားကိုကျွေးခဲ့တယ်ဆိုရအောင်ပြရပါဒီမှာလဲတွေ့ရပါတယ်စင်ရဲသူပါဒါပေမဲ့စင်ရဲသားမဟုတ်ပါစင်ရဲသားမဟုတ်တော့စင်ရဲသူတယောက်ဖြစ်ပါတယ်စင်ရဲတယ်ဒါပေမဲ့ပေးခံခဲ့တယ်ဆိုရရောက်တွေ့ရပါတယ်အရင်ချစ်စရာကောင်းတဲ့စိတ်သဘောထားလေးပါကျွန်တော်အတူယူသင်းတဲ့စိတ်သဘောထားလေးတွေဖြစ်ပါတယ်ဆိုတဲ့အကြောင်းကိုနံပါတ်1တယောက်နေနဲ့ဖော်ပြခြင်းပါပြီးတဲ့အခါမှာနံပါတ်3ကတော့ကျွန်တော်တို့သိပြီးတဲ့အကြောင်းများပါပဲကျွန်တော်တို့ရုပ်ပေမြို့မှာရှိတဲ့ဒေါကာဆိုတဲ့အမျိုးသမီးကြီးပါအဲချင်းချင်းချာချာမလုပ်ပါဘူးသူများကလေကြီးကြီးမားမားတရားဟောပြီးတော့လူတွေကိုလည်းမပြောင်းတောင်းလဲအောင်လုပ်နိုင်တဲ့အမျိုးသမီးမဟုတ်ပါဘူးတရားဟောလဲရလဲမတွေ့ပါဘူးဒါပေမဲ့သူ့ရဲ့အသက်ရှင်ပုံလေးကချိုးချိုးလေးပါပဲစင်ရဲသားမဟုတ်ဆိုးမတွေကသူ့မှာရှိတဲ့ဆက်ကလေးနဲ့အိမ်လေးတွေချုပ်ပေးတယ်ဟာအိမ်လေးတွေချုပ်ပေးရဲ့အထယ်လေးတွေအားလုံးကိုချုပ်ပေးပါတယ်သူ့တည်တော့မဟုတ်ဆိုးမတွေအားလုံးဝမ်းနေပါလေဒီမှာဆိုပါလဲကျွန်တော်ဒီမှာလဲတွေ့ရပါတယ်ဒီဒေါက်တာဆိုတဲ့အမျိုးသမီးကဟုတ်စင်ရဲသူပါပဲဒါပေမဲ့စင်ရဲသားတော့မဟုတ်ပါဘူးစင်ရဲသားပါပဲဒါပေမဲ့စင်ရဲသူမဟုတ်ဘူးသူ့ရဲ့နှလုံးသားလေးချမ်းသာပါချမ်းသာကြွယ်ဝတဲ့သူနှလုံးသားလေးနဲ့ဒီပဲပတ်ဝန်းကျင်မှာရှိတဲ့အရာတွေကိုပေးကမ်းမှုတမ်းမှုကိုပြုခဲ့တယ်ဆိုတဲ့အရာကိုသိရပါတယ်ဒါကတမာချမ်းသာတွေမှာအဲစင်ရဲသူမဟုတ်ခုတ်တော်စင်ရဲသားများအကြောင်းနဲ့၃ယောက်အကြောင်းပေါ့နော်ပထမကတော့ကျွန်တော်တို့ခုနကကျင်းဒီဒင်္ဂါနှစ်ပြားကိုတူတဲ့အမျိုးသမီးပြီးတဲ့အခါမှာဇရတမြို့သူမုတ်ဆိုးမှပြီးတဲ့အခါမှာဒေါကာဆိုတဲ့အမျိုးသမီးပါဒီ၃ယောက်ပါတခြားသောသူတွေလည်းရှိနိုင်ပါသေးတယ်ကျွန်တော်ဒီ၃ယောက်အထက်ကကျွန်တော်ခွန်အားယူစရာတွေအများကြီးရှိတာသူတို့ရဲ့လှုပ်ဆောင်မှုတွေကကြီးကြီးမားမားမဟုတ်ပါဘူး
ตะเตลีนี่บาเวดาใบแม้ตรุตะเตลีนี่กะตะเกเวจนเราตั้วอตุอยู่ภิยอตัดศีลตินเนี่ยอย่านี้ดิဖြစ်တယ်ဆိုရေຢາကိုတွေ့ရပါတယ်ကျွန်တော်ဒီတရားဟောချက်လေးကိုကျွန်တော်ဟိုပြင်ဆင်နေနေကျွန်တော်မင်းမိပါတယ်မင်းရောစင်ရဲတူလားစင်ရဲသားလားမင်းစင်ရဲသားလားငါစင်ရဲသားလားလို့ပြန်ပြီးအောင်ကြည့်လိုက်တယ်နော်ဝါကျွန်တော်စင်ရဲသားမဟုတ်ပါဒါပေမဲ့မချမ်းတော့မချမ်းသာပါဘူးကျွန်တော်တို့မစင်စင်ရဲသားမဟုတ
ချစ်လို့မမရှိတာမရှိပါဘူးဒါပေမဲ့ကျွန်တော်ဒီနေ့အသက်ရှင်ဖို့ရန်အတွက်လုံလောက်တဲ့ကောင်းကြီးတွေဘုရားသခင်ပေးနေပါဘုရားသခင်ပေးနေတဲ့အတွက်အဲကျွန်တော်တို့စဉ်းစားတာမဟုတ်ပါဘူးဘုရားသခင်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ကကျွန်တော်တို့လူမပြောနဲ့စံငါကလေးတကောင်အောင်အငတ်ထားတဲ့ဘုရားမဟုတ်ပါဘူးအဲ့ဒီဘုရားကိုကိုးကွယ်တဲ့သူတွေဖြစ်တဲ့ကျွန်တော်တို့စင်ရဲ့သူလုံးဝမဟုတ်ပါဘူးကျွန်တော်နှလုံးသားတွေချမ်းသာဖို့ဖြစ်ပါတယ်တချို့ကပြောပါတယ်အမှုတော်ဆောင်တွေစင်ရဲမှာဗောတဲ့ဘုရားနဲ့မမှန်ကန်လို့တဲ့ဘုရားစကားနားမထောင်လို့ဆိုပြီးတော့ပြစ်တင်မှုတွေကြားရတယ်ကျွန်တော်အဲ့လိုမျိုးပြစ်တင်တဲ့စကားတွေကတော့တိတ်ပြီးတော့မကောင်းဘူးเนาะဒီနေ့သခင်ယေရှုကိုတော်တိုင်ကစင်ရဲသားတယောက်ပဲသူ့မှာပိုင်ဆိုင်မှုမရှိတယ်ဘာမှမရှိဘူးခေါင်းချစရာနေရာတော့မရှိဘဲနဲ့လောကကြီးမှာအမှုတော်ဆောင်သွားတယ်သခင်ယေရှုသမာကျမ်းစာလေးမှာပေါ်ပြတယ်တကယ်အတိအသင့်ပေါ်ပြထားပါကျွန်တော်တို့လိန်ခြင်းနေမဟုတ်ပါဘူးဒီလိုသတ်သားပါစင်ရဲသားများအားလုံးရဲ့ဖရားပါသခင်ယေရှုစင်ရဲသားတွေဝမ်းမြောက်ဖို့ရင်သခင်ယေရှုကြွလာဖြစ်စင်ရဲသားတွေဝမ်းမြောက်ဖို့သခင်ယေရှုကြွလာဖြစ်ပါတယ်သခင်ယေရှုအသုံးပြုတဲ့ဒိဋ္ဌိရဲ့ပုံကိုကြီးနှောင်းဖြစ်ပါတယ်ဟဲ့တမန်တော်ကြီးပေကျူးနဲ့ရှင်ယောဟန်သူတို့အသက်တာကိုသွားတွေ့ရတခါသူတို့ဗိမာန်တော်ကိုသွားပြီးတော့ဖရားရှိခိုးပါရှိခိုးတဲ့အချိန်မှာတောင်းသားကပတ်စံတောင်းတဲ့အခါဘာပြောလဲဆိုရင်ငါမှာရဲ့မင်းကိုပေးစရာရွှေလည်းမရှိဘူးငွေလည်းမရှိဘူးရွှေမရှိဘူးငွေမရှိဘူးကျွန်တော်စဉ်းစားပါဘုရားသခင်အသုံးပြုရဲ့ဒိဋ္ဌိကျဲပုံကိုကြီးတွေသူတို့မှာရွှေမရှိဘူးငွေမရှိဘူးဒါဆိုရင်ဘုရားသခင်အသုံးမပြုဘူးလားမယုံကြည်ခြင်းမရှိလို့လားကျွန်တော်ပြောစရာအများကြီးရှိပါမဟုတ်ပါဘူးသူတို့မှာတကယ်တော့ကျွန်တော်ဘုရားသခင်အသုံးပြုရင်ချမ်းသာရမယ်အာပြောရမယ်ဆိုတဲ့အရာတွေထက်လှပတဲ့နှလုံးသားတွေနဲ့အသက်ရှင်လို့ပါတမန်တော်ကြီးပေတျုနဲ့ယောဟန်ပေးစရာတရောင်းသားကိုရွှေငွေမရှိဘူးဒါပေမဲ့သခင်ရှုနာမ၌ကျမ်းမာရတဲ့အခွင့်ကိုပေးခဲ့တယ်ဆိုရဘူးကျွန်တော်တို့တွေ့ရပါတယ်ဘာလို့လဲစင်းရဲတာကျွန်တော်တို့တမန်ကျမ်းစာမှာတချို့မေးပါစင်းရဲတာအပြစ်လားတဲ့အပြစ်ကြောင့်စင်းရဲနေရမဟုတ်ပါဘူးစင်းရဲတာလည်းအပြစ်မဟုတ်ပါဘူးအပြစ်ကြောင့်စင်းရဲနေရတယ်မဟုတ်ဘူးကျွန်တော်တို့ဒီနေ့စင်းရဲနေတာကစင်ရဲတဲ့အခြေအနေကဘုရားရဲ့ဘုံတော်ထင်ရှားဖို့ဖြစ်ပါတယ်။ကျွန်တော်တို့စင်ရဲခြင်းတွေကဘုရားရဲ့ဘုံထင်ရှားဖို့ဖြစ်ပါတယ်။စင်ရဲခြင်းလို့ပြောတဲ့အခါမှာအများကြီးရှိနိုင်ပါတယ်။ကျွန်တော်တို့ခန္ဓာရှိတယ်၊စိတ်ရှိတယ်၊တခြားသောအရာတွေအများကြီးရှိပါ။အဲ့ဒီစင်ရဲခြင်းတွေကြုံတွေ့ဘုရားသခင်ရဲ့ဘုံတော်ထင်ရှားဖို့ဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်ခုနကမေခွန်းလေးပေါ့ကျွန်တော်စင်ရဲတဲ့သူမဟုတ်ပါဘူး။ကြီးကျယ်ခမ်းနားတဲ့တိုက်မှာကျွန်တော်မနေရပါဘူး။ဒါပေမဲ့လည်းဒီနေ့ဘုရားသခင်ပေးတဲ့အိမ်လေးကကျွန်တော်အတွက်လိတ်ပြတ်တန့်နေရတာပျော်ဖို့ကောင်းတရားသခင်ခਿੱတပေးထားတဲ့အိမ်ကြီးကဒီဘဝမှာနေရတာပျော်ဖို့ကောင်းတယ်လိတ်ပြတ်တန့်တန့်အသက်ရှင်လို့ရပါပြီးတဲ့ခါမှာဈေးကြီးတဲ့အစားအသောက်တွေစားရတာဆိုမစားရဘူးဒါပေမဲ့ကျွန်တော်တို့ဒီနေ့စားနေတဲ့အစာအာဟာရတွေကကျွန်တော်တို့အတွက်ခွန်အားတွေကိုဖြစ်တယ်ကျွန်တော်တို့စားတော့နေသမင်းကြမ်းလေးတွေသမင်းနေနဲ့စားတဲ့အစားအသောက်တွေကတကယ်ခွန်အားကိုဖြစ်ဒါကကျေးဇူးတော်ကြီးမားစရာတွေပဲဖြစ်ပါကျွန်တော် brand တက်တွေဝတ်ရပြီလားအဝတ်စားအကောင်းသားတွေဝတ်နေပြီလားငွေရပါဘူးကျွန်တော်ဒီနေ့တက်လက်ကလုံးအိမ်လေးပစိုးလေးနဲ့ကျွန်တော်ဒီနေ့ဝတ်တဲ့အဝတ်ကကျွန်တော်ရဲ့တိုက်ခါတွေကျွန်တော်ရဲ့တန်ဖိုးတွေမကြဆင်းသေးပါဘူး brand တက်တွေသုံးမှကျွန်တော်တန်ဖိုးတွေညှင့်လာဟုတ်ပါဘူးကျွန်တော်ဒီနေ့ဖျားပေးထားတဲ့အဝတ်စားလေးပစိုးလေးကကျွန်တော်ရဲ့တိုက်ခါလုံးဝပဲ့စရာမရှိဘူးကျွန်တော်အသက်ရေရှိတဲ့သူတွေဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့တမန်ကျမ်းစာထဲမှာကျန်တာတွေဆင်းရဲပါစိတ်နှလုံးသားမစင်းရဲဘူးတိတ်အရေးကြီးပါဒီအရာကိုလည်းသခင်ရှိခိုးကတုံ့ပြန်ထားပါစင်းရဲကျင်တာစင်းရဲပါဘူးစိတ်နှလုံးသားမစင်းရဲဘူးတိတ်အရေးကြီးပါတယ်စိတ်နှလုံးသားစင်းရဲရင်တော့ပြဿနာအကြီးကြီးဖြစ်နိုင်ပါတို့နှလုံးသားလေးတွေကြွယ်ဝချမ်းသာဖို့လိုပါတယ်ဆိုတဲ့အရာကိုဖော်ပြခြင်းပါတယ်ကျွန်တော်အဲဤကုန်းချုပ်အနေနဲ့ကျွန်တော်အဲတထေးကြီးဘီဂိတ်နဲ့အင်တာဗျူးလေးတစ်ခုကိုအားလုံးတော့သိပြီးမှပြန်ပြန်ပြောပြခြင်းပါတထေးကြီးဘီဂိတ်ကိုအင်တာဗျူးပါပြန်ခမရတဲ့ချမ်းသာတဲ့သူကဘာပေါ်မှာရှိလားလို့မေးတယ်ဗျ။ဟာတိတ်ရှိတာဗောတဲ့။ကျွန်တော်တဲ့ချမ်းသာတဲ့သူတယောက်ရှိတယ်။ဘယ်သူလဲဆိုတာကျွန်တော်ပြောပြမယ်။သ
ตัวบ่ดูได้ซุนตูคยี้ตะคู่ตูกระบะอาจารย์ตาตรงตะเทเดียวบ่ผิดขึ้นมาเด้นิวยอร์กดีไซน์กูตั้วบ่ตั้วได้คําตะเทนตายาวนี่ดูเดียวเนี่ยตุ้ยบ่ไอ้นี่ตรงอ่ะตัวบ่มานําเมไม่จีได้ปฏิเฉยมาบ่าลงเลยซุรอตัวตะเทนตาหวยผัดขึ้นตัวบ่ปะสันไม่ชีปะสันไม่ชีดาใบแม้ไอ้ตะเทนตายาวเนี่ยตัวติอ๋อตัวปะสันไม่ชีนะดิอ่ะไอ้หาเนี่ยคําว่ายอกเค้าเนี่ยตะเทนตาผัดขึ้นเนี่ยจนตีบ่าเลยดิอยู่บ่าเลย
ထပ်တွေ့ပြန်တော့အဲ့ဒီဘီကိတ်ကမထင်မှတ်ဖက်နဲ့ဒီလူနဲ့ပဲပြန်တွေ့တွေ့တဲ့အခါမှာဘာလဲဆိုရင်ဟိုနေ့ကသတင်းသာဖတ်ခြင်းပတ်စံရလည်းမရှိဘူးအဲ့ဒီအချိန်မှာလည်းထပ်ပြီးတော့ပြေးလိုက်ပါထပ်ပြီးတော့အလကားပြေးလိုက်ပါနောက်ထပ်19နှစ်ကြာလာတဲ့အခါမှာဘီကိတ်ကကမ္ဘာချမ်းသာတွေတစ်ထည်ကြီးဖြစ်ပါဖြစ်တဲ့အခါမှာဟိုနေ့ကအဲသတင်းသာသူ့အလကားပြေးတဲ့သူကိုပြန်ပြ
ကျွန်တော်ကိုကူညီဖို့ရန်အတွက်အချိန်နဲ့အများကြီးစောင့်ရမှာလို့လူတယောက်ကိုကူညီဖို့ရန်အတွက်ကျွဲဝချမ်းသာနေဖို့မလိုဘူးတဲ့အဲ့ဒီအချိန်မှာသင်္ကန်းသားလေးပေါ့နော်ချက်တကယ်တော့လူတယောက်ကိုကူညီဖို့ရန်ကျွန်တော်တစ်သေးကြီးပြမကူညီဖို့မလိုပါဘူးရှင်းရရလေးနဲ့ကူညီရတယ်ပါအဲ့လိုကူညီတဲ့သူပါတဲ့လက်ရှိအချိန်မှာကျွန်တော်ရှိတဲ့အရာလေးနဲ့ပေါ့နော်ကျွန်တော်ရှိတဲ့အရာလေးနဲ့ပေးကမ်
19နှစ်တောင်စောင့်ရတယ်ကိုကဆင်းရဲတဲ့အချိန်မှာသူ့ကိုကူညီခဲ့တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒါကြောင့်အဖြေရပါလို့အမှန်တကယ်ချမ်းသာကျွယ်ဝတဲ့သူကငွေကြီးအမြောက်အများချမ်းသာတာမဟုတ်ပါဘူးတဲ့သူ့ရဲ့အသက်တာမှာကျွယ်ဝတဲ့ကျွယ်ဝချမ်းသာတဲ့နှလုံးသားသစုံကိုပိုင်ဆိုင်နေခြင်းဖြစ်တယ်ဆိုတဲ့အရာကိုဒီသင်ခန်းစာလေးကမှတ်ချက်ပေးထားပါတယ်ဒါကြောင့်ကျွန်တော်တို့လောကကြီးမှာအသက်ရှင်နေခါမှာဆင်းရဲသားတွေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့စိတ်နှလုံးသားတော့ဘယ်တော့မှမဆင်းရဲဖို့လိုပါဘူးကျွန်တော်တို့ကိုဖန်ဆင်းတဲ့ဖခင်ကျွန်တော်တို့ကောင်းကြီးပေးနေတဲ့ဖခင်ကျွန်တော်တို့ကိုကယ်တင်တဲ့ဖခင်ကဒီနေ့နှလုံးသားတွေကိုကြည့်ပြီးတော့လူတွေကိုကောင်းကြီးပေးတဲ့အလုတ်လုတ်တဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်နှလုံးသားလေးတွေဖြူစင်နေသူ၍ဆင်းရဲသူဘယ်တော့မှမဟုတ်ပါဘူးကျွန်တော်တို့ရဲ့စေတနာစိတ်ကလေးတွေရှိနေသူ၍ကျွန်တော်တို့ဆင်းရဲသားဘယ်တော့မှမဟုတ်ပါဘူးပြီးတဲ့ခါမှာကျွန်တော်တနာတက်တဲ့နှလုံးသားလေးသစုံရှိတဲ့ခါမှာကျွန်တော်တို့တွေစင်ရဲသားတွေဘုံမမဟုတ်ပါဘူးပြီးတဲ့ခါမှာကုညီပေးကန်တက်တဲ့လက်သစုံကလည်းကျွန်တော်တို့စင်ရဲတဲ့သူတွေမဖြစ်နိုင်ပါဘူးအဲ့ဒီအရာတွေကဖခင်သခင်ရဲ့ဘုံကိုထင်ရှားတဲ့အသက်တာများဖြစ်နိုင်တယ်ဆိုတဲ့အရာကိုဒီမှာရှိတဲ့စစ်တော်ညီကောင်မှာအလုံးကိုဝေမျှခြင်းပါတယ်နှုတ်ကပတ်တော်လေးတပိုက်ကိုဖတ်ပြီးတော့ညီကုန်းချုပ်ခြင်းပါလူသည်စေတနာစိတ်ရှိရင်ကျေးဇူးပြုရာရောက်ဤစင်ရဲသောသူသည်လဲမှုတာသုံးသောသူထက်တာ၍ကောင်းဤတုတ်တန်ကြံခန်းကြီး19အခန်းငယ်20နှစ်နှုတ်ကပတ်တော်အဖြစ်အားလုံးကိုဘုရားသခင်ကောင်းကြီးပေးပါစေ